မင်္ဂလာရှိသောနေ့တည်နေ့ဖြစ်ပါစေလို့ခရိယာညီကောင်မောင်မားများအားလုံးကိုနှုတ်ခွန်းဆက်သပါတယ်ကျွန်တော်တို့အနေနဲ့လည်းဒီနေ့ကလည်းအထူးသဖြင့်ကဘာပေါ်မှာယာဇဝင်မှာနာမည်ကြီးပြီးတော့အင်မတမ်းမပင်တကိုးကြီးတဲ့ရှင်ပြန်တယောက်ကြောင့်ကိုဆိုရင်ကျွန်တော်တို့လေ့လာသွားကြရအောင်သူ့ရဲ့နာမည်ကတော့နေဘုခတ်နေစာလို့ခေါ်ပါတယ်ကျွန်တော်သူ့ရဲ့အကြောင်းနဲ့ဖျားသခင်ကသူ့ကိုဘယ်လိုအသုံးပြုခဲ့လဲဖျားသခင်ရဲ့သူ့အပေါ်မှာထားတဲ့ချစ်ခြင်းမေတ္တာကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့တော့ဒီနေ့မှာအတူတကွလေ့လာကြပါစို့ရှေ့ဆက်မလေ့လာခင်မှာဖျားသခင်ထံခွန်အားယူတောင်းဆောင်ကြပါစို့ဂျေဇုရှင်အဖာမြတ်စွာဖျားသခင်ဘုရောရှင်အားသူပဲဂျေဇုတမာဤတနေ့တာသာသမီတို့အတူတကွလေ့လာမိဤနှုတ်ကပတ်တော်များကိုလည်းကောင်းမွန်စွာနားလည်စေနိုင်ဖို့ရန်အတွက်တန့်ရှင်သောဝိညာဉ်တော်အဖျင်သာသမီတို့စိတ်နှလုံးကိုတို့တိပေးသနာတော်မူကြောင်းခရစ်တော်၏နာမတော်အဖျင်ဆုတောင်းပါ၏ပါအာမင်ကျွန်တော်တို့နေဘုခတ်နေဇာမင်းကြီးကိုဆိုရင်ကျွန်တော်တို့အားလုံးစံစာတယ်မှာဆိုရင်သိကြတဲ့လူများပဲဖြစ်ပါတယ်နေဘုခတ်နေဇာမင်းကြီးနဲ့ပတ်သက်ပြီးတော့အနာဂတ်မှာဖြစ်ပြမဲ့အရာများကိုလည်းဒံယေလအနာဂတ်တိကျမ်းမှာဆိုရင်ကျွန်တော်တို့ရေးသားထားတာဖြစ်ပါတယ်ကျွန်တော်တို့တရားသခင်ရဲ့အမှုတော်ထမ်းဆောင်တဲ့အခါမှာကျွန်တော်ဒီတပတ်နော်ဒီလေ့လာရတဲ့အကြောင်းအကြောင်းအရာကိုဆိုရင်ပြီးခဲ့တဲ့အပတ်အကြောင်းအရာနဲ့ပြန်လည်ပြီးတော့နိုင်ရှင်တဲ့အခါမှာနော်ပြီးခဲ့တဲ့အပတ်ဆိုရင်ကျွန်တော်တို့အထူးသဖြင့်အထူးလိုအပ်တဲ့သူများစင်ရဲသောသူများအတွက်အမှုတော်ဆောင်ခြင်း။တော့ဒီတစ်ပတ်မှာပေါ့ဒီတစ်ပတ်မှာတော့ကျွန်တော်တို့ချမ်းသာကြွယ်ဝသောသူများအတွက်လည်းကျွန်တော်တို့အမှုတော်ဆောင်ဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်အနေနဲ့တိုက်တွန်းပြောကြားလိုပါတယ်။ကျွန်တော်တို့အနေနဲ့အထူးသဖြင့်နော်မျော်လင့်ခြင်းအသင်းတော်အနေနဲ့သခင်ခရစ်တော်ရဲ့အမှုတော်များကဆိုရင်အကန့်အသတ်နော်နေရဒေသမခွဲခြားပဲရွေးနှုတ်ခြင်းသဘောကိုဆိုရင်နဲ့ကျွန်တော်ယုံကြည်လက်ခံထားဖို့လိုအပ်ပါတယ်ကျွန်တော်အတိတ်ပဲကျွန်တော်ကြည့်မယ်ဆိုရင်အချို့ခရိယာများနဲ့နိုင်ရှင်တဲ့ခါမှာဆိုရင်နဲ့ကျွန်တော်တို့ရဲ့ယုံကြည်ချက်အရာသခင်ခရစ်တော်ဟာဆိုရင်တစ်ခေါက်အသေးခံပြီးတော့ကဘာမှာရှိတဲ့လူတွေအားလုံးတက်လုံလောက်သွားတယ်ဆိုတာကိုကျွန်တော်တို့ယုံကြည်ပါတယ်ဖျားရှင်ကြိုတင်သတ်မှတ်ထားသူများကိုဆိုရင်တဲ့ကဲတင်ချင်းအတွက်ကြိုတင်သတ်မှတ်ထားတာမဟုတ်ပါဘူးတဲ့။ဘာဖြစ်လဲဆိုတော့ဖျားရှင်အားဆိုရင်တဲ့တိမောသေဩရစာပထမဆုံးခန်းကြီးနှစ်အငယ်လေးမှာလူအပေါင်းတို့သည်ကဲတင်ချင်းတို့ရောက်၍သမာတရားကိုသိစေခြင်းကဖျားသခင်အလိုတော်ရှိတော်မူ၏။ဒီမှာဆိုရင်လူအပေါင်းတို့ကိုဆိုရင်ပြောရတာဖြစ်ပါတယ်။လူအားလုံးကဘာမှာရှိတဲ့လူတွေအားလုံးကဲတင်ချင်းရဖို့ဖျားသခင်အလိုတော်ရှိတယ်လို့ပေါ်ပြထားတာတွေ့ရပါတယ်။ရှင်ယောဟန်အော်ရာစာပထမဆုံးခန်းကြီးနှစ်အငယ်နှစ်မှာဆိုရင်လေထိုးသခင်သည်ငါတို့၏အပြစ်မကလောကီသားအပေါင်းတို့၏အပြစ်ဖြေစရာအကြောင်းဖြစ်တော်မူ၏။ဟောသခင်ခရစ်တော်ပါဆိုရင်လောကီသားအလုံးအတွက်လည်းအပြစ်ဖြေစရာတော့ရစ်ဖြစ်တယ်။အပူဇော်ခံခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်။ဒါကြောင့်ဖျားရှင်ရဲ့ကယ်တင်ခြင်းစီမံခြင်းရကျွန်တော်တို့ကဘာမှာရှိတဲ့လူသားတွေအားလုံးနဲ့သက်ဆိုင်နေဆိုတာကိုလည်းကျွန်တော်တို့သိရှိဖို့လိုအပ်ပါတယ်။လူတိုင်းလူတိုင်းကဆိုရင်ရွေးနှုတ်ခြင်းခံရတယ်။တော့အေဖက်ဩရာစာခန်းကြီးတစ်ပိုင်းငယ်၄မှာဆိုရင်ကဘာမတီမရှိမီငါတို့ကိုသခင်ခရစ်တော်ကရွေးကောက်တော်မူတယ်လို့ဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်ကိုတော်ကိုတဲ့သခင်ခရစ်တော်ကိုလူတိုင်းကပြန်ပြီးတော့နော်မလက်ခံမရွေးချယ်သိတိုင်အောင်သခင်ခရစ်တော်ကတော့ကျွန်တော်တို့အားလုံးကိုရွေးကောက်တော်မူပြီးဖြစ်တယ်ဆိုတာကျွန်တော်တို့သိဖို့လိုအပ်ပါတယ်ကျွန်တော်တို့ဒီနေ့မှာဆိုရင်ဒံယေလအနာဂတ်တိကျမ်းအခန်းကြီး၄ကိုဖတ်ကြည့်မယ်ဆိုရင်နေဘုခတ်နေဇာမင်းကြီးအကြောင်းကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်သူ့ရဲ့ပေါ်မှာဆိုရင်ဘာတွေသက်ရောက်မှုရှိခဲ့လဲကျွန်တော်တို့ဒီဟာကိုကျွန်တော်အကြံပြန်ဖတ်လိုက်မယ်ဆိုရင်
နေဘုခနေဇာမင်းကြီးအိမ်မက်မက်တဲ့အပင်ကြီးအကြီးကြီးအိမ်မက်မက်တဲ့လူတွေအားလုံးတရိတ်ဆန်နေပေါင်းတော့ဒီအပင်အောက်မှာဆိုရင်အရိတ်အောက်မှာအင်းမက်တမပင်ခိုလုံနာကြတာတွေ့ရတယ်ဒါပေမဲ့နော်ဒီအပင်ကြီးကိုဆိုရင်ခုတ်လဲပလိုက်တယ်နော်ဒီအကြောင်းအရာကိုနေဘုခနေဇာမင်းကြီးကဒန်ယလကိုမေးတဲ့အခါမှာဆိုရင်ဒန်ယလလည်းအမှန်တိုင်းပြောတယ်ဒီအပင်ကြီးကဆိုရင်အရှင်မင်းကြီးကိုပဲပုံဆောင်တယ်ဒါမဲ့အရှင်မင်းကြီးကဆိုရင်ဘုရားသခင်ကိုထဲမိမိကိုကိုမိမိထောင်လွားတယ်မိမိကိုကိုမိမိပို့ပြီးတော့မြင့်တင်တဲ့အကြောင်းမိုးဆွလေဆွနဲ့နွားကဲ့သို့မြက်ကိုစားပြီးတော့ခုနှစ်နှစ်เนาะနေရမယ့်အကြောင်းကိုဆိုရင်ပြောပြခဲ့တဲ့အရာပဲဖြစ်ပါတယ်เนาะမိမိကိုကိုမိမိဒီခန်းနာလာတဲ့ဘာဘူးလို့မြို့ကြီးကသူ့ကြောင့်ပဲလို့ထင်တဲ့ခါမှာသူအနေနဲ့ဒီအောက်ကိုဆိုရင်เนาะတကယ်ကိုတရိษံကဲ့သို့เนาะမျက်စားတဲ့ဘဝကိုဆိုပြန်ရောက်ရှိခဲ့တာဆိုတွေ့ရပါတယ်ဒီအရာကိုကျွန်တော်တို့ကြည့်မယ်ဆိုရင်တဲ့เนาะအာနာတကူကြီးမားတဲ့လူတွေအတွက်လဲဖရာသခင်ဟာဆိုရင်ကယ်တင်ခြင်းစုကျေစုအစဉ်ရှိတယ်ဆိုတာကျွန်တော်တို့ကိုဆိုရင်မိမောင်းထိုးပြတာဖြစ်ပါတယ်နေဘုခနေဇာမင်းကြီးအရဆိုအင်းမတမပင်တကူဩဇာကြီးမားတဲ့ရွှေနိုင်ငံကဲ့သို့ဩဇာကြီးမားတဲ့ဘာဘူးလုံးတိုင်းပြည်ကိုအုပ်ချုပ်ရတဲ့သူဖြစ်ပါတယ်။ခေါင်းမာတဲ့လယ်ပင်ခိုင်မာတဲ့မင်းကြီးလည်းဖြစ်ပါတယ်။ထာဝရဘုရားကိုသူအရဆိုမယုံကြည်လင့်ကစားဘုရားသခင်ကနေဘုခနေဇာမင်းကိုဆိုရင်ရွေးကောက်တော်မူတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်နေဘုခနေဇာမင်းကြီးလိုပဲဘုရားသခင်စီရင်တဲ့เนาะဘယင်များလဲယူဒနိုင်ငံမှာရှိပါတယ်เนาะရာဇဝင်ဓမ္မရာဇဝင်ပထမဆုံးခန်းကြီး28မှာကျွန်တော်ရှောလူမင်းကြီးအကြောင်းကိုတွေ့ရတယ်နောက်ပထမရာဇဝင်တတိယဆုံးခန်းကြီး24အပိုင်ငယ်27နဲ့31မှာဆိုရင်ရှောလမုံရဲ့သားယောဘောင်မင်းအကြောင်းကိုဆိုကျွန်တော်တွေ့ရတယ်နောက်ပြီးတော့ရာဇဝင်ကျောက်ဒုတိယဆုံးခန်းကြီး32အပိုင်ငယ်25မှာဆိုရင်ဟေဇကိမင်းအကြောင်းဘုရားသခင်ကသူတို့အပေါ်မှာဆိုရင်တရားစီရင်တဲ့အကြောင်းကိုဆိုပေါ်ပြထားပါတယ်။ဒါကြောင့်ဖျားရှင်အနေနဲ့ယူဒလူမာယူဒဘယင်တွေကိုတရားစီရင်နေကဲ့သို့နီတူဖျားကိုမတိတဲ့ဘာဘူးလုံးရှင်ပြင်းပေါ်မှာလဲတရားစီရင်ခြင်းတော့ပြုလုပ်ခဲ့တယ်ဆိုတာကျွန်တော်တွေ့ရတယ်။သူကဆိုရင်ဖျားရှင်ကိုဆိုမယုံကြည်ဘူးလဲပင်ခိုင်မာတယ်ခေါင်းမာတယ်เนาะဩဇာအာဏာကြီးမာတယ်เนาะသူကဆိုရင်တဲ့နော်အမှန်တရားကိုသိရှိနေပြီးတော့နောင်တရတဲ့အတွက်ကြောင့်တော့သူ့ရဲ့အသက်တာနော်ဟိုဆိုရင်ကျွန်တော်တို့ဘုရားသခင်ကသူ့ကိုဆိုရင်ဒီအကြောင်းအရာအမှန်တရားကိုသူ့ပြောပြတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါကြောင့်ဒန်ယေလအခန်းကြီး၄ကိုကျွန်တော်ဖတ်ကြည့်မယ်ဆိုရင်နောက်ဆုံးမှာဘုရားသခင်ကိုကျွန်တော်တို့ရဲ့နော်ကိုးကွယ်တဲ့ဖန်ဆင်းရှင်ဖရာသခင်ကိုချီးမွမ်းခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဟောနောက်ဆုံးမှာဆိုရင်ယခုတွင်ငါနေဘုခနေစာသည်ကောင်းကင်ဘုံဤအရှင်သခင်ကိုချီးမွမ်းထောပနာပြုမည်။စီရင်ဖန်ဆင်းတော်မူသည်။အရာတို့သည်သစ္စာနှင့်ပြည့်စုံ၍တရားနှင့်ညီလျော်ကြသည်လို့ကဘာပေါ်မှာအင်းမတမပင်တကူဩဇာကြီးတဲ့နေဘုခနေစာမင်းကြီးဟာထာဝရဖရာသခင်ကိုယ်ဆိုရင်ချီးမွမ်းတယ်သူရဲ့အသက်တာမာယွင်းချောင်းကိုလည်းမာနထောင်လွှားခြင်းကိုလည်းနှိမ်ချတော်မူတဲ့သူဘုရားရှင်ဖြစ်တယ်ဆိုတဲ့အရာကိုလည်းသူ့အနေနဲ့ဝန်ခံခဲ့တာတွေ့ရပါတယ်ဒန်လာနာဂတိကျမ်းခန်းကြီး၄အငယ်38မှာဆိုရင်ဒီအကြောင်းအရာကိုပေါ်ပြထားပါတယ်ဒါကြောင့်နေဘုခနေဇာမင်းကြီးရဲ့အကြောင်းကကျွန်တော်တို့ကိုဆိုရင်ဘလို့သင်ခန်းစာပေးနိုင်တယ်လဲဟောဒီဒန်ယေလနဲ့နေဘုခနေဇာအကြောင်းကိုကျွန်တော်တို့အတွက်ဘာသင်ခန်းစာပေးနိုင်တယ်လဲဆိုတော့ပထမအနေနဲ့ရတော့တဲ့စက္ကပ်ယုံကြည်သူများကိုတဲ့ဘုရားသခင်ကအသုံးပြုတယ်ဒန်ယေလကဲ့သို့ပုဂ္ဂိုလ်ဒန်ယေလဆိုရင်လည်းပညာရှိတယ်နန်းရင်ဝကဲ့သို့ဘာဘူးလုံးတိုင်းပြည်မှာဆိုတောင်းဝန်ထမ်းဆောင်ခဲ့တာတွေ့ရပါတယ်ဒါကြောင့်ဒန်ယေလလာခဲ့သူပုပ်ကိုမျိုးကိုအသုံးပြုပြီးတော့တဲ့ဩဇာအာဏာရှိသောသူတို့ကိုတဲ့
ဆက်သွယ်ပြီးတော့ဖျားရှင်ရဆိုရင်သူရဲ့တကိုးတော်ကိုပြခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်။ဒါကျွန်တော်တို့သင်္ကန်းလာကြီးစာချက်ဖြစ်ပါတယ်။ဒုတိယအချက်အနေနဲ့ကတော့ဖျားရှင်ကိုယ်တိုင်ကပင်တဲ့သူကိုမယုံကြည်တဲ့ဩဇာတကိုးရှိသူတို့ထံအာဏာရှိတဲ့နော်မင်းအာဏာရှိတဲ့ဘုရင်များကိုဆိုရင်တဲ့ဒိုက်ရိုက်ဆက်သွယ်ပြီးတော့ဆုံးမတော်မူတယ်ဘုရားသခင်ရဲ့သူ့ရဲ့တကိုးတော်ဟာဆိုရင်သူ့ကိုသိတော်သူပါပဲဖြစ်ဖြစ်နော်သူ့ကိုမသိတော်သူများအာနာတကိုးရှိတော်သူများကိုလည်းဒိုက်ရိုက်ဆက်သွယ်ပြီးတော့ဆုံးမတော်မူတယ်ဆိုတာပေါ်ပြထားတာတွေ့ရပါတယ်ကျွန်တော်အနေနဲ့ဒီတနေ့တာလေ့လာတဲ့အစီအစဉ်ကိုတော့ကျွန်တော်လည်းဒီလောက်ပဲညီကုန်းချုပ်ချင်ပါတယ်အားလုံးပေါ်မှာဘုရားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာပေါ်လောင်ပေးပါစေအာမင်